ီပီနယ်ဒီမော့ဆိုမြို့နယ်ရှိဟိုဝမ်စစ်ဘေးရှောင်စခန်းမှာဆန်ရိတ်ခါတွေပြတ်တောက်နေပြီးအလူရှင်တွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေတဲ့အဖွဲ့အစည်းတွေကပြောပါဗျာ။ဟိုဝမ်စစ်ဘေးရှောင်စခန်းကလမ်းပန်းဆက်တွေရိတ်ခတ်ခဲ့ပြီးအလူရှင်လာရောက်မှုလည်းနေပါတဲ့အတွက်အခုမိုးတွင်းကာလမှာစားနပ်ရိတ်ခါပြတ်တောက်မှုတွေနဲ့ရင်ဆိုင်နေရတာဖြစ်တယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေတဲ့ဂျော့ဖော်ကယာJFK အဖွဲ့တာဝန်ရှိတယောက်ကပြောပါရယ်စစ်ပေးရှောင်တွေကစခန်းထဲမှာတပိုင်းတနိုင်စိုက်ပျိုးရေးလုပ်ငန်းကိုလုပ်ကင်ကြပေမဲ့လည်းမဖြစ်ထွန်းတဲ့အတွက်စံဝယ်ဖို့တောင်မှချီးငားနေကြရတယ်လို့စစ်ပေးရှောင်တွေနဲ့ CDN ဝန်ထမ်းတွေကိုကူညီပေးနေတဲ့ JFK အဖွဲ့တာဝန်ရှိသူကပြောပါရယ်ဟိုဝမ်စစ်ရှောင်စခန်းမှာလူဦးရေ900ကျော်နဲ့အင်ထောင်စု120ကျော်ရှိပါရယ်